အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာတီဗီယူတျူဘ်ချန်နယ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးများအတွက်ကျွန်တော်အခုဆက်လက်တင်ဆက်ပေးသွားမယ့်အမှုပညာရှင်သတင်းလေးကတော့ချစ်ပရိသတ်ကြီးများအတွက်မဆောင်နေတဲ့ဆိုပြီးဒီမရဲ့လမ်းညတပ်ပုံလေးကိုချပြလာတယ်တယောက်ဆောင်ယတနာဘိုးရဲ့အကြောင်းလေးပဲဖြစ်ပါတယ်တယောက်ဆောင်ယတနာဘိုးကတော့အပြည်ပြည်သုံးတယောက်ဆောင်ကြတဲ့
ပရိသတ်တွေရဲ့အပေးမှုကိုအခိုင်အမာပြေပါရရှိထားတာပဲဖြစ်ပါတယ်ခုတစ်ခါမှဆိုရင်တျောဆောင်ယတနာဘုရားမဆောင်နေတဲ့ဆိုပြီးသူမရဲ့အနန္တတဘုံတွေကိုခုလိုချပြလာခဲ့တာပဲဖြစ်ပါတယ်နော်တျောဆောင်ယတနာဘုရားမဆောင်နေတယ်နော်ကိုပီဆန်ကြီးမှဆိုပြီးသူမရဲ့လူမှုကွန်းဆာမင်းနာထမှာခြေသာဖော်ပြထားတာပဲဖြစ်ပါတယ်ခင်ဗျာပရိသတ်များတော့တျောဆောင်ယတနာဘုရားရဲ့ချက်စရာပုံရိပ်လေးတွေကိုကျွန်တော